မမောင်လွင်နဲ့အေဂျင့်ကြားကကြတဲ့2950ကိစ္စကိုတင်ဆက်ပေးချင်ပါလေ။မမောင်လွင်ဟာမြန်မာ Special Agency နဲ့လက်တွဲပြီး2021ခုနှစ်မှာ Thai Club Lanfun Warrior တင်းကိုပြောင်းရွှေ့ခဲ့ပါလေ။ဆိုပါကာလအတွင်းမမောင်လွင်နဲ့အေဂျင့်ဖြစ်သူကိုရဲနိုင်ဝင်းတို့အကြားမှာအဆင်မပြေမှုများဖြစ်ပေါ်လာခဲ့ပါလေ။2020 2023 ထိုင်းလေးရာသီပြီးဆုံးတဲ့အချိန်မှာတော့မမောင်လွင်ဟာအေဂျင့်ဖြစ်သူကိုရဲနိုင်ဝင်းနဲ့လမ်းခွဲလိုက်ဖြစ်ကြောင်းဒီခုလက်ရှိအချိန်မှာအေဂျင့် free ကစားသမားဖြစ်ကြောင်း၎င်း၏လူမှုကွန်ရက်ဆက်မျက်နှာနှင့်တဆင့်တရားဝင်ကြေညာခဲ့ပါလေ။ဒီဘက်ဖြစ်ရပြီးလမ်းဖွန်ဝေါ်ရီယာတင်းဟာမမောင်လွင်နဲ့လက်တွဲခဲ့တဲ့နေရာကြီးတွင်ဆောင်းဆောင်ရီကိုသဘောကျတဲ့ဖြစ်လာနေတဲ့တန်ရှိနိရှိစာချုပ်ကိုထပ်မံချုပ်ဆိုလိုက်ပါတယ်။မြန်မာကစားသမားများရဲ့ပြပကလတင်းနေချုပ်ဆိုတဲ့စာချုပ်ထဲမှာနိအရှိဆုံးစာချုပ်ဖြစ်လဲမှတ်တမ်းဝင်နေခဲ့ပါတယ်။မြန်မာ Special Agency ဟာ၎င်းစာချုပ်နဲ့ပတ်သက်ပြီးရရှိလာမယ့်အကျိုးအမြတ်တချို့ကိုတောင်းဆိုလိုက်ပါတယ်။လက်ရှိအချိန်မှာမမောင်လွင်ဟာတလတ်ဘတ်2သိန်းခွဲရရှိနေပြီးမြန်မာငွေဖြစ်350ရရှိနေပါတယ်။ဆိုပါလဆတ်ထဲက10ရာခိုင်နှုန်းဖြစ်တဲ့တလ25တင်းကိုမြန်မာ Special Agency ကခန်းစားခွင့်ရှိသည်ဟုတောင်းဆိုလိုက်ပါတယ်။ငါနေတာကလာဖြစ်တဲ့လပေါင်း60အတွက်ဘတ်တန်ခွဲမြန်မာငွေဖြစ်7,500ကိုနေရည်ပြီးချေရမည်ဟုအေဂျင့်ခတ်တောင်းဆိုစာတွင်ဖော်ပြထားပါတယ်။ဒါပြင်ပလတ်တင်ထံမှလည်းအေဂျင့်ဝန်ဆောင်ခဖြစ်တနည်းဟုဘတ်2သိန်းခွဲမြန်မာငွေ3,250ဖြစ်၅နှစ်အတွင်းဘတ်12,500မြန်မာငွေ7,250ကိုနှစ်နှစ်ပြီးချေရမည်ဟုတောင်းဆိုထားပါလဲအဆိုပါတောင်းခံလွှာကိုကြည့်ရင်ကစားသမားထံမှ3,500နဲ့ပလတ်တင်ထံမှ7,250စုစုပေါင်းကြက်သိန်း2,950ကိုနေရည်ပေးချေရမည်ဟုအတိအကျဖော်ပြထားပါတယ်။ဆိုပါကိစ္စနဲ့ပတ်သက်ပြီးပလတ်တင်ဖဲကတော့တစုံတရာတုံ့ပြန်ခြင်းမရှိသေးကြောင်းလည်းသိရပါတယ်။ယခုလိုဖော်ပြပေးရခြင်းမှာလီဇာရတော်မမောင်လွင်နဲ့လီဇာရတော်မြန်မာ Special Agency ရဲ့ဖောင်ဒါဖြစ်သူကိုရဲနိုင်ဝင်းတို့အကြားမီတူမာဒီမန်ဒီဆိုလိုခြင်းမျိုးမဟုတ်ပဲဖြစ်ပေါ်နေတဲ့ဖြစ်ရပ်တစ်ခုကိုသိရှိရန်အတွက်ပင်ရည်ရွယ်တင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။